ဟယ်လိုမင်္ဂလာပါခင်ဗျာကျွန်တော်ရဲ့မင်းသိန်းကချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့မင်းသိန်းကချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာတော့ဆီယမလေးခိုင်ဆိုစင်သင်ရဲ့900သားသမီးများအတွက်တစ်ဖက်စာတဲလိုပင်ဟောဆိုင်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဆီယမလေးရဲ့ဟောဆိုင်ကြီးကိုနားမစင်ခင်မှာကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကိုစက်ခွေးမနေရာ
ဒီတစ်ပတ်အတွင်းထဲမှာပြန်ဝင်လာမယ်ဟိုလည်းတွေ့ရပါတယ်။မိတ်ဆွေနဲ့ပတ်သက်တာမိတ်ဆွေအပေါင်းအသင်းတွေရဲ့အကူအညီကောင်းအကြံဉာဏ်ကောင်းအထောက်ပံ့ကောင်းတွေကိုရရှိပါလိမ့်မယ်။ညီနဲ့ပတ်သက်ပြီးတော့ရောင်းဝယ်လုပ်ကိုင်တဲ့မိတ်ဆွေများဒီတစ်ပတ်ထဲမှာညီအရောင်းဝယ်ကိစ္စရည်စကားပြောဆိုရမယ်။အဆင်ပြေမယ်။အောင်မြင်ပါလိမ့်မယ်။နောက်တစ်ခုကကြတော့ပညာရည်နဲ့ပတ်သက်
อ้าวลูกเนี่ยปัตตะပြီးတော့ကိုပိုင်ဆရာဘာတွေရှိလဲဆိုတော့မိမိအိမ်ဟာခွေးကလေးတွေကြောင်းလေးတွေနေမကောင်းဖြစ်လို့ကိုပိုင်ရတာဒါမှမဟုတ်ရင်မိမိရဲ့အောက်လက်ငယ်သားကလေးလေးတွေကျမ်းမာရေးအနေငယ်ညံ့လို့ကိုပိုင်ရတာအောက်လက်ငယ်သားကလေးမရှိတဲ့သူကကြတော့အကြီးအကဲအတွက်ကျမ်းမာရေးကြောင်းအနေငယ်စိတ်ပူပန်ရတာဒါမျိုးလေးတွေကျွန်တော်တက်ပါတယ်ရှင်အဲ့တော့တနေ့ကမိသားသမီးမိတ်ဆွေတွေဦး
ဒီနေ့ကျွန်တော်တို့ရဲ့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 ဒီနေ့ကျွန်တ
ဒီတစ်ပတ်မှာအနည်းဆုံး3လရက်လောက်ပြုခွင့်ရမယ်ဆိုရင်တစ်ပတ်တာလုံးအတွင်းကံလုံးကောင်းနေမှာပဲဖြစ်ပါတယ်ရှင်အခုတကားဆက်လက်နားဆင်ရမှာကတော့တနင်္လာသားမိများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာ တနင်္လာသားသမီးတွေအတွက်ဟောပြောပေးမှာပဲဖြစ်ပါတယ်ရှင်တနင်္လာသားသမီးမိတ်ဆွေတွေအလုပ်လုပ်တဲ့အခါမှာဒီတစ်ပတ်မှာလေမပီးပြက်ပဲမပြက်သားပဲတို့လိုတန်လန့်ဖြစ်နေတာကြီးကျွမ်းရတတ်တယ်အဲ့တော့ပြောချင်တာကလေဘယ်အရာမှတို့လိုတန်လန့်မလုပ်ဘဲနဲ့အပီးအပြက်တတ်နိုင်မယ်ဆိုရင်တော့ကံကောင်းနေတကယ်လို့ကိုကအပီးပြက်မတတ်နိုင်ဘဲနဲ့တို့လိုတန်လန့်ထားမယ်ဆိုရင်အဲ့ဒီတို့လိုတန်လန့်
ကိုဘာအယောင်းဝင်လုပ်တဲ့အခါမှာယောင်းမဝင်မှဖြစ်တာအစံလေးပူအန်းလိုက်တာဒါမှမဟုတ်ရင်ပူပေးလိုက်တဲ့ဟာနဲ့ပူဝယ်လိုက်တဲ့ဥစ္စာနဲ့အစံမပြေဖြစ်သွားတာနောက်ပြီးတော့ဝင်တန်းလုပ်တဲ့သူလာကစားလုပ်တဲ့သူဆိုရင်ဘာတွေဖြစ်လဲဆိုတော့ခိုင်းတဲ့အထက်လူကြီးရဲ့လုပ်စီချင်တာတစ်ခုပူလုံးလိုက်လို့မှာသွားတဲ့အရာတစ်ခုဆိုပြီးတော့ပူမျက်နှာကောင်းမရပဲနဲ့မျက်နှာမရ ချစ်တော်ရဆိုတဲ့စကားလေးတိုင်းပဲအဲ့ဒီလိုမျိုးလေးဖြစ်တဲ့တည်းဒါကြောင့်အလုပ်လုပ်ရင်လည်းတိတိကျကျလေးနဲ့စိတ်ဝင်စားလေးနဲ့မမှန်ကန်ကန်လေးနဲ့ပြီးပြက်အောင်လုပ်မယ်ဆိုရင်ဒီတစ်ပတ်အတွက်တင်းလာသားသမီးတွေအလုပ်ကန်အဆင်ပြေပါလိမ့်မယ်ဥစားပစ္စည်းတို့ငွေကြေးလက်လာပါတို့ဒါတွေကဒီတစ်ပတ်အတော်တွေဝင်လာဖို့ရှိတယ်နောက်တစ်ခုကကြတော့ဖတ်ထားတာတွေရှိတယ်ဆိုရင်လည်းပြန်ဝ
lame, kalu jenetu, kawin lame, aduh damu cide, yane patata, jika damu cide suraga, udah malik dapono, uwa dialiu uyan lu jenide sui, ai lu jenide isi liga, kaku yan damu tabi sukene damu jidawi, wiji ziji ma damu jidamo huno, udah muta lebi sukene dali damu jidawi pede beja, wen lama lime, udah muta lebi sili di wen lame, kaune pono, mei sui sia dama ke yan kaune. ပြီးတော့မြေရောင်းဝယ်လုပ်နေတဲ့သူတွေဒီတစ်ဘက်တော့တွေမှာရက်တက်မဲ့ခဏလေးနောက်ပြီးတော့ငွေကြေးကိစ္စစကားပြောဆိုတဲ့အခါမှာမြေကိစ္စအကြောင်းပြောရမယ်ဆိုရင်အဲ့ဒါလုံးဝမရသေးပဲနဲ့ချမ်းဖြစ်တဲ့ကြံကြတဲ့ပေါ့နော်အဲ့ဒါလေးပြောဆိုင်ပြရအောင်နောက်ပညာနဲ့ပတ်သက်တဲ့ကံလေးတော့ကောင်းတယ်အဲ့တော့ပညာနဲ့ပတ်သက်ပြီးတော့လုံလုံကန်နေတဲ့သူတွေနောက်တစ်ခုကကျတော့ပညာနဲ့ပတ်သက်
ဟုတ်ပြီးတော့ဒီပညာရဲ့နဲ့ပတ်သက်တဲ့ကိစ္စတော့စောစောကမြေခက်ခဲဖြစ်မယ်ဆိုတဲ့ကိစ္စတော့အဲ့ဒီအတွက်အဆင်ပြေသွားလိမ့်မယ်အဲ့အတွက်ကိုသူပြီးလိုက်ပါနော်အိနဲ့ပတ်သက်ပြီးတော့အိကိစ္စအိအင်္ဂါဓာတွေအိရောင်းဓာတွေပြီးတော့အိနဲ့ပတ်သက်ပြီးတော့အိစောက်ခြင်းတဲ့သူတွေဒီတစ်ပတ်ထောင်းထဲမှာရက်တန်နေပါလိမ့်မယ်အခက်ခဲတွေဖြစ်တဲ့တည်းဒါကြောင့်အိပြင်းတဲ့ကိစ္စအင
ုတ်မနော်လေးပြောရင်ပို့အဆင်ပြေပါလိမ့်မယ်မနော်တော့ဒီလိုဝါးသားတော့မဟုတ်ဘူးဆွေမျိုးညီကိုမောင်နှမကံရမ်းကောင်းနေနောက်တစ်ခါကျတော့ကိုမမျော်လင့်ထားတဲ့ဆွေမျိုးသားချင်းရနေပြီးတော့ရက်ဝဲမှာရှိတယ်ဆိုတော့ပါစို့အဲ့ဒီဆွေမျိုးသားချင်းရဲ့တရင်ကောင်းလေးတွေကြားမိပြီးရင်အလုံးနဲ့ပတ်သက်တဲ့အခွင့်အလမ်းကောင်းလေးတွေပေါ်လာတတ်တယ်။ဒါကြောင့်ဆွေမျိုးသားချင်းနဲ့ပတ်သက်တဲ့ကံအားလေးတွေ့ရတယ်။ဘုနောတော်ဒီကြောင့်
Yang ini yang lama betul ya bau sih. Yang ini yang betul ya lebih. Yang apa pun lain betul. Lucu lucu. Komnya di balik ni. Aci ini betul ye. Mimi cik tu ni, mimi ni mah. Jari mah tanah yari jah. Tanah yari ni betul betul. Dia ni dia sekali ni betul apa yang dia ada ni. Atau dia juga show ni ni soi sebiji dua lebih. Ina ini betul de. Jom ya caro. Ina sih mimi suri juga caro. Mimi ina baga. Mimi apa mah? Ten tiri di saya di ni. Malu apa sekarangnya tadi? Dah jumpa saya tiba. Jemai ini betul yang balik kita ni solo. Adik kahro, kahai dah. Biro kahnara. Jadi jaga yoga sih dia tulis solo je. Di depan dia mah, adik jaga ni betul dia. Wira nari ni bu, bu kahzara. Ada lagi yang saya tiba. Jemai ni ngehnya tu ya. Ni jamu. Lawa betul ya deh, baru ni je aku betul ya deh dalam surau. Kau lawa mereka saya ni ni ha, amir ni pono, balik belawa lawa, kau tu aku, si polar ni yang ni kan, tapi dia penat tu rutan surau, tapi permausan kalau dia pono, air lu ni tu ya deh tu jauh, tu aku pusui, pusai deh mak, amir ni si inau sheri ni pini ya, tapi oleh beti he mejari pini ya, ngada surau ni lu, mak tu amlam ni tu surau, jauh ya ni ni, kena kena polar deh, elok. Kisah jenar orang cuma aja ambil apa ni, ni lah dah tu mimi suri. Puan dahli sumpah lagi lompat ni metu ni suruh cie lewe. Di lah orang lompat berjuang ni sumpah je cahalai. Tapi lu puan dahau lompat lagi lu kau mimi suri lewe. Di lah orang api sah cahalai. Elu suri no asyik di balik me. Tunggu tunggu pe, yang mana lompat ni dah mimi biar dia tu boleh awak biar biar ano. Kena pada bi ini tengah kau ni, kau hari kau ni kau ni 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 lepuan ni pono. Elu Tu ni aku lah time ini so, ku ajar kau ni pinai na, tu ni aku so ayah ajar kau ni pinai ni, ku ye kekeu jalan, tu ni aku ku ni tua tahun lama so, tapi luar le ku kekeu baru pi yang mana tu, tapi cang tu ni aku so sendi me, ku tua so luce, ku pada ni zui zawali di pejati, kali pono, nanti ku a tidur kencan lalu, ni telo pai kai video di depan mat tidur kencan me so, tiga aku ni mabe cepari, lalawa ni pada video ini dah lalawa pun lah me. Wish me me, let me me. Jangan saya sih lepas ni, mungkin lagu sih. Pi saya sih lepas ni, lalu ini lepi ni mete mampari. Di depan saya mahu ikan kau ni tuju ya bari. Alu ni pada pino aku masih ya bari sih le. Alu mau cium pino masih senai dek kama. Susu wawa ni, tui tui tu tu ni, alu aku masih ya metu ya mahu. Bari web tu pi amu tu mi aji kiri yau ye aku ni. Atau pengkau mu amie ya sih bari me. Alu otni lah dah tu mi ni usia mah. Jadi alih pihak mana? Kalau pihak mana? Ilu jadi alih dulu leh cie dua leh weku dua kan? Tapi kalau leh ujian ni alu, jadi alih pihak mana? Lewa me jadi agak leh bare. Cang li kui ni bu, kui sam jam jam cuy bare, cang sam jam jam cuy bare. Nasi ini dapat daughter ni mak ulu cie ni alih ni. Nasi macam apa ni? Sepi belok jam jam sesen kita lah poli. Aku dah kata selepas nasi yang makan tu, ingat dalam ni ada hasil yang lebih baik. Kamu selepas ni nasi lebih dua jawab. Kamu ingat dalam ni ada lebih baik. Ingat dalam ni dua, lebih mahal lebih baik. Jisu ni ada mana? Kulam Yesus ni. Aku ambil je. Aku ini Jisu ada mana? No, semua Jisu belu Jisu ada mana? Aku ingat dalam ni dua semua hobi hobi mana? Ingat dalam ni Yesus ni. Di depan dia mana? Kau lawa mereka sahaja mah, alu di, ya tuara. Tapi kalau kau lawa mereka juga jekli kesahaja tuha, mimi lawa melu, senjala itu awe sih dire. Tapi kalau kau piasi dah, alu mungkin sahaja pola dite no. Tapi macam mana lori? Cuma cina itu, yang wayo, alu kayo, alu piasi sih mesurai cang dia hari dua hari dua cang. Di depan mah ingat tapi mesurai, dua alu kayo ni pada beliau tu mian piasi dah kena yang resui. Saya membiayu, sila. Ada emudan sisi yang mesik jari yang ribu no. Baca mulu. Pada ini memang lupa, lupa ambil jenis. Pada ini udah kalau lupa. Pada ini betul betul. Tahu siapa take channel, pobiro. Yang le pada ini lupa semua. Pobiro lupa sih jenis apa no. Pobiro ayolah susah pobiro mah. Di depan dua bulan mah lupa sih jenis mana. Usah biasa ni betul deh usah. Siapa biasa ni pobiro tunggu ada de. Kau si dah ni de, kau dah de, lupa ya de. Mesti wekan uji lo, lelera, lepiara, seni ini mana, sajuk sana kisari, show tuira, dari ugi usai biari. Ini apa tapi lo lebe, ini dah ibu ibu pihda,
ဦးနေပဲထောင်ပဲနေဦးထောင်ဆိုတော်မျိုးတွေကျွမ်းသွားတတ်တာဒါဝင်လေးခရုစိတ်စီလိုပါတယ်အဓိကတော့သဒ္ဒါနေနေပြောပြီးတော့အလုပ်များများလုပ်ပါဒါဆိုရင်တော့ပြဿနာဖြစ်မဲ့လမ်းချောင်းတွေကိုဦးဝသွေးဖယ်ပြီးသားပဲဖြစ်ပါလိမ့်မယ်ဒီကမောင်နှမတို့ဆွေမျိုးသားချင်းတို့အောက်လက်ငယ်သားတို့ဒီလိုမျိုးတွေကတော့အခုညီကောင်းပြီးပါလိမ့်မယ်နောက်တစ်ခုကရဝေးရောက်နေတဲ့ ဒီကမောင်နှမတို့ဆွေမျိုးသားချင်းတို့အောက်လက်ငယ်သားတို့ဒီလိုမျိုးတွေကတော့အခုညီကောင်းပြီးပါလိမ့်မယ်နောက်တစ်ခုကရဝေးရောက်နေတဲ့ဒီကမောင်နှမရှိတဲ့သူတွေတာသမီရှိတဲ့သူတွေသတင်းကောင်းတွေကြားရပြီးတော့ဝေးချင်းအထောက်ပံ့ကောင်းရမယ်လို့ပြောရပါတယ်ရန်အန်ရီရဲ့အတိုက်ခိုက်တော်မတွေ့ရပဲနဲ့မနာလိုနေတာတော့သူ့ဟာသူမနာလိုနေတာဖြစ်တဲ့အတွက်ကြောင့်ကိုတော့မထိခိုက်ဘူးဒါပေမဲ့စိတ်တော်နှောက်ယှက
ကျွန်တော်တို့ကတော့ချစ်သူအစ်တဲ့လေးရတတ်ပါတယ်အိမ်တော်ရှင်မိတ်ဆွေတွေအတွက်ကကြတော့အိမ်တော်ကြီးပါမိမိဘက်ကဆွေမျိုးသားချင်းတွေကြောင့်အိမ်တော်ကြီးကတော့ကစားဖြစ်တာဒါမှမဟုတ်ရင်တာသမီးကြောင့်အိမ်တော်ကြီးကတော့ကစားဖြစ်တာအဲ့လိုအမြင်နဲ့အခြေအနေဖြစ်ရမယ်ကိစ္စရည်တွေပေါ်လာတတ်ပါတယ် ကျမ်းမိုင်းနဲ့ပတ်သက်ပြီးတော့အရင်ဆူဆူဝါမတွေ့ရပါဘူးအဓိကတော့ကောင်းမှုတာကောင်းကြိုက်တာဒီလောက်တော့ရှိပါတယ်ငြင်းချမ်းမှုကြီးတဲ့အခါမှာကိုယ့်ဘက်ကဘာသာရေးကိုအင်မတန်စိတ်ဆက်ဆက်တဲ့အဓိဋ္ဌာန်လုပ်နေတဲ့အင်္ဂါသားသမီးဆိုရင်ငြင်းချမ်းမှုတွေသည်မိမိစီကိုအေးအေးချမ်းစွာရောက်ရှိလာမယ်လို့တွေ့ရတယ်မိမိရည်ရွယ်ထားတဲ့အလုပ်ကိစ္စဆိုရင်လည်းပဲမကြဘူးကံပေါ်လာမယ်ကံ
ဒီကနေ့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ပတ်သက်တာအဓိကတမ်းမှာကတော့မိမိလုံဆောင်ချက်ပေါ်မှာမူတည်နေတာပေါ့နော်မိမိလုံဆောင်ချက်ကမှန်ကန်တဲ့လမ်းကြောင်းလေးကိုလုံဆောင်သွားရဲဆိုရင်အဲ့ဒီကံအခွင့်လမ်းကပို့ပြီးတော့တည်တည်တာတာကောင်းလာမယ်တကယ်လို့ကိုယ့်ဘက်ကလုံဆောင်ချက်နည်းနည်းပါနေပြီဆိုတာနဲ့အဲ့ဒီကံအခုရိုက်ချဖို့ရှိတယ်ဒါကြောင့်ဒါလေးဒီဥစ္စာပြပါဒီတို့ကံစမ်းလို့တို့
ဒီကြောင့်မို့လို့ဝေအဝင်ချင်းအထွက်ချင်းဆိုတဲ့တပတ်တော်တွေ့ရတယ်အားလုံးနဲ့ပတ်သက်ပြီးတော့ပုံပန်စရာပါရှိလေဆိုတော့ကိုကတရားရောင်းတဲ့စကားပြောတဲ့အခါမှာကိုကဘာယောက်ျားပဲဖြစ်ဖြစ်မိန်းကလေးအင်္ကာပဲဖြစ်ဖြစ်ပေါ့နော်ကိုပြောရတဲ့တစ်ဖက်လူဟာအမျိုးသမီးတယောက်ရဲ့ကိုနိုင်တဲ့စီနေပြုလုပ်မှုတွေခံရတဲ့အဲ့ဒီအမျိုးသမီးတယောက်ရဲ့ကိုဘာပဲဖြစ်ဖြစ်အလုပ်လုပ်
ဒီပါပါညနေနေပေါ့နော်ဒါကြောင့်အင်္ဂါသားသမီးတွေအတွက်ကိုဆရာမယရိယာလေးပြီးချင်ပါတယ်ဒါကြောင့်ဘာသာရေးလဲထူးထောက်ပါပြီးရင်ဆရာမပြောပြတဲ့ဒီယရိယာလေးကိုလည်းပဲလုပ်ဆောင်ပေးပါနော်လောကမယရိယာအရန်တွေကိုပါတယ်အေးဖျားမှာနွားလို့သုံးွက်အဲ့တော့တပတ်မှာအနည်းဆုံး 노봉우예루리네표비로마피야바노송리까비리야리우다샤로비바나소예노소소와니야니바레소레에리아니야니께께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 께
ဒီကနေ့မှာဆိုရင်ညာတို့တက်တာနေရာကောင်းရတာလာစာပြူတာဒါလေးကြောင့်အမေအယောင်းဝယ်တမားဆိုရင်ဒီတစ်ပတ်တည်းမှာရောင်းပန်းဝယ်ပန်းတွေပို့ပြောပွင့်လန်းမိတွေ့ရပါတယ်စီစဉ်ဥစ္စာရှင်ဝီရတနာနဲ့ပတ်သက်ပြီးတော့ဝင်လာပါလိမ့်မယ်ကိုကြီးရွေးထားတဲ့ကိစ္စရတဲ့ဟာစုဆောင်ထားတဲ့အရာလေးတွေဟာပို့လုံးချင်တဲ့အကြောင်းအရာကိုတိတိကျကျလုပ်ဖြစ်မယ်ဝင်လာမိတွေ့ရပါတယ်မိတ်ဆွေကောင်
bang di depan tayang lo kat kuat wali ni ba, si bang ku kuat suai, suai buka pari. Nada ku ajar lo, bodoh hutan tami ni, di depan dia mami yang wari, ni ni mami yang wari ya dan ni wali me, itu suai A B jenai turi, A sah jenai turi, ya dan ni wali me, A yang wari lo gay ni tu suai, saya ni B bilo mas saya song dua ramu di depan tadi, lo. Dah leku baga bono, tapi luar jauh lebe. Saya lajah bibi doa bi, saya meja lede, dek eh meja lede yau, dek eh dek eh kupiang we besure kajaroh. Iba kasi saya ne ya bi song doa bi, tapi lede de, kule di mana saya ni ya lede, bapie selau kali ne kuma, saya mbi muri jong ada de, adu lidu ya leno.
ไอ้อาจีเกจ้ามาอีเนี่ยได้ป่ะเลยเออแต่จี้เวอุชิเลยส่วนบุรุษตาตะมีเนี่ยเป็นใส่ไปป่ะจะไปแท้มามะนาไม่จำนี่ผิดได้ป่ะเลยญีกูมันว่าเนี่ยปะตะไปแล้วไม่จักนะสู่ตะลุสกาลีเนี่ยอ่ะเมอะเทนล้วยอ่ะเมียนมาได้แค่ได้ป่ะเลยแกอันนี้ลงว่าไม่ตุยอ่ะบ่าวแกอนาวเสียไอ้ไข่ก็ไม่ตุยอ่ะเนาะอจีเนี่ยปะตะไปแล้วอัปยายปอมาเลยเมอะ อ๋ออาชีพเนี่ยปัตตาบิดอ่ะอัปยายปอมาเลยเมอะแล้วอาชีพเนี่ยปัตตาบิดอัปยายปอเลยสุดแล้วเนี่ยมากูบักกะหนีไปแล้วอาตาบูกูบักกะหนีอาเซียนปีกูด้วยกูอะก้องซုံးดีแลนี้อยู่ลงป่ะอะแล้วอาชีพเนี่ยปัตตาบิดอ่ะอาเซียนปีเจเนสุยิงบาลีลงมานี่สรุปมิมิอีนี้เนี่ยนี่สิบาปั้นหยอดเลยคุณน่ะป่วนโอ้ซีดีตะซุซุมาตั้วบิดอ่ะตูด้านบิดอ่ะอาชีพเกษาสุดออกมาแล้วไอ้หนองนี้เนี่ยปัตตาเตไอ้หนองชินนี่ก็จ้ะรอม
ကျွန်တော်တို့ရဲ့အမှုတွေကိုအရင်ကတည်းကအမြင့်ပြုတ်ကြတာချီချော်ကြတာဥပမာအဝင်ထွက်တယ်ပေါ့နော်ခလုတ်တိုက်တာအဲ့ခလုတ်တိုက်တာလည်းပဲခြေတော့ကိုအဲ့လိုထိခိုက်တဲ့အရာစီတွေလို့တွေ့ရတယ်ဒါလေးကိုစိုက်ပြပါရင်းချမ်းမှုအေးချမ်းမှုတွေမကြခင်ရောက်လာပါလိမ့်မယ်မိမိစီကိုရင်းချမ်းခြင်းလည်းတွေ့ရတယ်အေးချမ်းခြင်းလည်းတွေ့ရတယ်ကဲခွင့်လန်းလဲကောင်းနေလက်နာပါလဲပွင့်မယ်လို့တွေ့ရပါတ
ဒီကတော့ငွေလေးတွေကိုတက်တယ်ငါတလုံးကိုထီထူးကန်ဆက်မယ်ဆိုရင်ထီကန်အတွက်ပွင့်လန်းလာပါလိမ့်မယ်လက်လာပါနဲ့ပတ်သက်ရင်တော့အလုံးလုံးလို့ရတဲ့ဟာဆိုရင်ငွေတွေကတော့ချောက်ပုံမှန်အဆင်ပြေတယ်ဒါပေမဲ့အဲ့ဝင်လာတဲ့ငွေကမိသားစုအတွက်ကိုပို့ပြီးတော့ငွေတွေကုန်တတ်တယ်ရားဆရာရှိတဲ့ပတ်စံဆိုရင်ရက်တန်နေမယ်မရသေးပါဘူး အားလုံးနဲ့ပတ်သက်ပြီးတော့ဘာမှပူပန်စရာထူးထူးမတွေ့ရပါဘူးအဓိကတော့လုပ်ငန်းလေးလည်းပတ်တည်အယောင်းဝယ်လေးတွေလည်းပတ်တည်ဝေးကြီးလေးလည်းပတ်တည်တို့တွေ့ရပါတယ်ဘုဒ္ဓဟူသာသမီးမိတ်ဆွေများကံကောင်းပါလိမ့်မယ်အဲ့တော့တပတ်တာကိုဆရာမဘုဒ္ဓဟူတွေအတွက်ရရလေးပြီးချင်ပါတယ်နာမည်ချစ်သူတဲ့ပင်္ဂလာပါရှင်ဘုဒ္ဓဟူသာသမီးတွေလောကမှာရရလေးရကြတော့လေမိမိဇီဒီတစုစုသွားပါမိမိရဲ့မွေးနံ
ဒီတပတ်တာမှာပို့ပြီးတော့ကမ်းအားလဲကောင်းပြီနောက်ပြီးတော့ညံအားလဲကောင်းပြီလုပ်တည်လဲဆင်းပြီးပဲလူတွေရပါတယ်။ဒါမင်းချစ်သူဆရာကောင်းပါရှင်မင်္ဂလာပါရှင်ဆက်မှလည်းမလေးပို့ပြီးပါတယ်နော်။အခုတခါနာဆင်ရမှာကတော့ဂျာတာမီးတာမီးများတွေဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနာဆင်ပြီးသွားကြပါနိုင်ရှင် ကြာသမီးတာသမီးတွေကိုလို့တဲ့အလုံးမှာအတိုက်ခိုက်အန်အေလေးတွေတွေ့ရတယ်အဲ့တော့ခရီးသွားတာပဲဖြစ်ဖြစ်ဘယ်နေရာကိုပဲသွားသွားအလုပ်ကိုပဲသွားသွားအဲ့လိုမျိုးရင်းအန်အေလေးတွေဂရုစိုက်ပါရုပ်တရက်ဖြစ်စီတဲ့အန်အေလေးတွေဂရုစိုက်ပါဥပမာမီးလန်နာနေ့စဉ်ဝါရချော့ဖြစ်တာဓာတ်လိုက်တာရင်နွေးပူလောင်တာစီပူတွေလောင်တာအဲ့ဒါလေးတွေဂရုစိုက်ပြီးပါနော်ရုပ်တရက်ဖြစ်စီတဲ့အန်အေလေးတွ
ไอ้เนี่ยปัตตะပြီးတော့လဲအလိန်ခံရတဲ့အညာခံရတဲ့အဲ့တော့အေးအညာဝင်လုတ်ကြိုက်ထားတဲ့သူတွေဆိုလို့ချင်းဘယ်ဥစ္စာပြီးပါဘာလို့ဆိုအလိန်ညာတွေခံရမယ်လို့တွေ့ရလို့ဒါလေးတတိထားပြီးပါနောက်တစ်ခုကကြတော့မိမိအိမ်ရအကြီးကဲနေတဲ့ပတ်သက်တဲ့ကိစ္စမှာကိုစကားပြောရင်ကိုပြောတဲ့စကားအဆက်ရှာစက်တွေမတူတော့ဘဲနဲ့ကိုပြောလိုက်ပြီဆိုလို့ချင်းအဲ့ပြောလိုက်တဲ့အရာတွေကိုအမြင်နဲ့ကို
ကိုမကူညီပေးနိုင်တာမျိုးတွေလည်းကျွန်တော်တက်ပါတယ်ဒါကြောင့်ညီကိုမောင်မောင်နဲ့ပတ်သက်ရင်လည်းပဲခေါင်းရှုပ်ဝါမယ်ဆိတ်ရှုပ်ဝါမယ်အားကိုလို့မရသေးဘူးတို့တွေ့ရပါတယ်ရဲအနေရေစူးစူးဝါးဝါးတော့မရှိပါဘူးနည်းနည်းအတိုက်ခိုက်ကလေးတွေပဲရှိတယ်ဒါလေးသတိထားပေးပါကျမရင်းနဲ့ပတ်သက်တဲ့အရာလည်းပဲအဓိကတော့စိတ်မကောင်းဖြစ်တာပေါ့နော်ဘာလေးဖြစ်ဖြစ်စိတ်မကောင်းဖြစ်တာလေးတွေတ
ဒီနေ့ကတော့ဒီနေ့ပတ်သက်ပြီးတော့အင်မတန်မျက်နှာပွင့်လန်းပေးအိမ်နောက်ရေးနဲ့ပတ်သက်ရင်လည်းပဲအိမ်နောက်ရေးမှာမိသားစုတွေပျော်ပျော်ရွှင်ရွှင်လေးနဲ့ဘာသာရေးနဲ့ပတ်သက်တဲ့လူလေးတွေလောက်ဝမယ်လို့တွေ့ရပါတယ်။ နောက်မိမိအနေနဲ့ပေါ့နော်ကိုလုံးဝတဲ့အရာလေးတွေမှာဆိုလို့ရှိရင်ဥပမာအယောင်းဝယ်ဥပမာဝန်ထမ်းပေါ့ဥပမာလာခါစားပေါ့နော်အဲ့လိုမျိုးလေးတွေမှာဆိုလို့ရှိရင်အထက်လူကြီးကကိုကိုညိုညင်တာခံရတတ်တယ်အယောင်းဝယ်ဆိုလို့ရှိရင်လည်းအဲ့လိုပဲကိုယ်ဆိုင်ရာရောင်းနေတဲ့ပစ္စည်းကတခြားဆိုင်မှာလည်းရှိတယ်အဲ့တော့
ตะช้าสายยาย้อมเนี่ยปิสิก็เลยกู้สายมาอภิชิเลยดาใบแม้กู้สายนี่โจ้พี่รอตุ๊เมียสายเวว้าเลยกู้สายอ่ะงูโดเมดิเลยไอ้อะไรမျိုးนี้ဖြစ်တယ်ပါတယ်ဒီတို့ကန်ဆန်းလို့သူမေးဆွေတွေဒီတစ်ပတ်တည်းမှာဒီကန်အရန်ကောင်းနေအဲ့တော့ခုနှစ်တလုံးကိုအပိုင်ကန်ပြီးတော့ဒီတို့ကန်ဆန်းမယ်ဆိုရင်ဒီကန်ပွင့်မယ်เนาะလက်လာပါနဲ့ပတ်သက်ပြီးတော့ဝင်လာတဲ့ငွေရသေးချာတဲ့လုံးဝမမြဲပါဘူးပြန်
ไอ้หนูสิ้นเอาเฉลี่ยรอตาตาพี่ตาตาพี่จงว่าจะไปไอ้หนูที่จะไปมาจ้าตาพี่ตาตาพี่เนี่ยอันนี้ไงอันนี้นี่ไปเลยแล้วจะเอาเสียมาเปลี่ยวเลยยี่ห้อนี้กูที่ที่ช้าช้าเสนอจะจ้าเนี่ยไล่ไล่ไปรอลงไล่ไปสุ่ยกูไปรอเสียมีไปเลยพาลูกไปยามเลยสุดรอชูเช็คเหงื่อบ่เนาะชูเช็คเหงื่อสุดอะไรยี่นี่จะสู้ตัวว่าชูเช็คแต่งยาที่สิพยายามมาพาลูกไปยามเลยสุ่ย อ่ะมวยไรตรงไหนสิเนี่ยมโนยีบ่จะประกันจะประกันจะประกันอ่ะเราโมโนยีบ่ยืดเรื่องไปดูบรรณาลงที่ไปยาเลยมโนยีบ่จะประกันปีอ่ะมวยไรตรงไหนจะนี่เราทำมาสรุปเฉลยมโนยีบ่จะประกันปีอ่ะมวยไรตรงไหนจะนี่คนเดียวนี่เปล่าป้าไปเลยยาหูอาป่าวเหมือนบ่อะไรไล่ไปดูทุกไล่ไปสุ่ยที่จะไปลงมาเนี่ยนี่ไปเลยสุดเลยเนี่ยนี่อารมณ์ป้าเปล่าไปดูเขาอยู่ชั้นอะไรยาชีสีมาแบบที่ไปเลยอ่ะกูจะฟังเสียงนั้นเสียงมาไงรอ จะทำยังไงด้วยเขาจะยังไงไปเด็กเขมียนสลับบีน่าเสียบีตัวจะบอกเขมียนจะทำยังไงด้วยพ่อพี่มาไม่ไปเลยต้องจะทำยังไงสุดีแล้วมาเลยยังไงเขาอยากมีไอ้ยังไงมาเลยยังไงเว็บบ้านเว็บไม่แล้วก็ทะลุจีไอจีเกลี่ยกูยี่ท้าวแปงเขาอยากมีน่าสาดูรานี่เขาอยากรานาลีดูอยากเนาะอุตส่าห์พิสิเนปัตตาบีโร่เวลาวันนี้ ช่วยแล้วยืนนะแต่มูจิปีสิริเวลาไม่ใช่เด็ดเด่นยาชีไปใส่เบ่งดูดูยาบาลีไม่สวยเก่าจีเรียกมาอู้ยกูเนี่ยเป้าหมายไม่สวยอ่ะกูจะเอาแต่จีเรียสวยอะไรจีเกย์กูเปียบยอร่ากูยูนีน่าอะไรแค่เด็ดเด็ดเลเวลดูดีเป้าหมายสวยหน่อยจริงดีเลยไม่มีอุปโยชน์เด็ดเด็ดแล้วเราใช้กล้องนั่งกล้องชีเรียสุดเราตัวว่าชิโมนาวแค่จะไป เองเนี่ยปัตตาบีโร่เลยเว้ยเบ้กิสาลีเบจีเบจีเว้ยเองกิสาอย่างเก่าเนี่ยเองยาวเว้ยลูกเด็ดดูดีเองยาวท้าบีตาดูดีเองเนี่ยปัตตาบีอย่างที่ยาวโบไซนี่เด็ดดูดีเองแกงฮ่าเจเน่ดูดีอะไรเองกิสาอย่างเก่าเนี่ยเสียบีตัวเลยเบ้เนาะแล้วเองฮ่าเมตุเล่ฮ่ายาเมตุตุยาเลย ยังอันนี้ลงว่ามาดูยาบาลเลยไหมเชี่ยอันนี้เลงว่ามาดูยาบาลเลยไหมชีเล่เก้าหนี้อีน้องอีเล่เก้าหมาดีตายยาพยาวดูดีไหมดูยาบาลเลยจำไม่เนี่ยปัตตาเดือดสาวรู้ยูไซบีบ้าอดีตการเราเอฟบ้าจ้าพนักงานหาซีนีร้านไหนดีจะต้องจ้านีร้านเป็นนักเข้าหนี้เป็นนีร้านอะไรกิยูไซบีบ้า ยิ่งจะมุ่งเจนิวจีเดียกมาที่ทุกการสั่นดูดูชาวตะลุงหัวไปกันวิโดที่ทุกการสั่นมาที่การอะไรก็ไม่มาเลยไหมยังจะมุ่งเจนิวจีเดียกมาที่ทุกการสั่นดูดูชาวตะลุงหัวไปกันวิโดที่ทุกการสั่นมาที่การอะไรก็ไม่มาเลยไหมยังจะมุ่งเจนิวจีเดียกมาที่ทุกการสั่นดูดูชาวตะลุงหัวไปกันวิโดที่ทุกการสั่นมาที่การอะไรก็ไม่มาเลยไหมยังจะมุ่งเจนิวจีเดียกมาที่ทุกการสั่นดูดูชาวตะลุงหัวไปกันวิโดที่ทุกการสั่นมาที่การอะไรก็ไม่มาเลยไหม ที่ทุกการสั่นดูดูชาวตะลุงหัวไปกันวิโดที่ทุกการสั่นมาที่การอะไรก็ไม่มาเลยไหมยังจะมุ่งเจนิวจีเดียกมาที่ทุกการสั่นดูดูชาวตะลุงหัวไปกันวิโดที่ทุกการสั่นมาที่การอะไรก็ไม่มาเลยไหมยังจะมุ่งเจนิวจีเดียกมาที่ทุกการสั่นดูดูชาวตะลุงหัวไปกันวิโดที่ทุกการสั่นมาที่การอะไรก็ไม่มาเลยไหมยังจะมุ่งเจนิวจีเดียกมาที่ทุกการสั่นดูดูชาวตะลุงหัวไปกันวิโดที่ทุกการสั่นมาที่การอะไรก็ไม่มาเลยไหมยังจะมุ่งเจนิวจีเดียกมาที่ทุกการสั่นดูดูชาวตะลุง
อีเมดันมากันอาเก้าหนีไปเลยสิปุ้ยปุ้ยกันอาเก้าก็เอาเสียมาเยียดยาลีปีเจมารียูรู้ส่งยาเมเยียดยาลีอ่ะรวยกูไปเลยปุ้ยมวยนี่ยาบ่เนาะเต้าจานี่ยามาเอาไว้ห้องลิ้วไว้เอวีดอกแล้วนี่เป็นเดม้าปุ้ยดีบ่เนาะไอ้เนี้ยมาบ่เข้าไปเนี่ยไอ้เอพี่มาชีเลยไม่ป้องจะนี่ยาเบ็ดเจ้ามาเว็บพี่เจ้าหนูมาชีเลยอันนี้เอาไว้ห้องเนี่ยป้าต้องมาสิสุดยอดกูจานี่ส่งไปเลยสิเอเมดันเก้ามาเลยแต่ช่วยเต้าจานตาดมีดีเ
sudah kau pergi. Jisoo amnyai temari, siapa mau share bila dia pergi Jisoo temari sih. Seni dadmi di dua hobi hobi mama pergi pare. Seni dadmi di. Ide pergi mana? Kulo deh, lo deh. Nampol di wena lagasa abe, kulo di.
Jauh mana pada dek saya di bono, balik lumai lumai, kulo dek luma, dek kubi dek pusu dulu, sih nausha di jauh ada pare, ada balik sura, awalnya dah jauh, sih nausha jauh ada, nampol lupa gay beja, sih nausha jauh ada, nampol jauh, sayi masui dek puka dah, nampol su alu teh masu sih, kuye di sih sih hari, piak tua ada, nampol jamu di pisih piak dah, kubu matani jauh hari mahu bane alu teh tua di jauh ada dek tim sih bano. อุตส่าห์ไปซื้อเนี่ยป้าตาไปรอชีเรียยาลีอยู่ทัดเด็ดเองไอ้ทัดเด็ดเองยาจะรอชีนี่มิวนั่นลูกทัดเด็ดปงจะมูนั่นทัดทัดดาวไปเคลียร์ไม่พอเนาะกูว่าอุปมาก้าวเวจินลูกทัดตัวเรื่องมวยจีเนี่ยป้าตาเดี๋ยวซะที่ชีเรียชูรีดียาวไหมชีเรียยาลีดียาวไหมอุปมาป้าจีเนี่ยป้าไม่พอเนาะอะไรมิวรีดิวทัดปีบีสุรมาคุณดูจีเนี่ยยาลีจะคู่คู่ทัดไปรอเวียเชนอะไรพี่ว่าอะไรทารีดูยาวอะไรไม่ใช่ป้าตาเนี่ยป้าตาเองกูไปกันเลยกูว
ไอ้เนี่ยปัตตะเดะไอ้กิสัยเนี่ยดิไอ้ตัวกูจะโควิดกูเสี่ยงเอาเสียจังหวะเดียวไปเอ้ยอาจจะเกิดเนี่ยไม่เจอละแต่ว่าผมว่าไอ้งาชาเนี่ยนะพี่รอไอ้ยาวเวลูกพอจะกูเสี่ยงเนี่ยนะกูรู้จะเนี่ยไอ้ลิไม่ยานะอะไรจุดดุยานะพอเนาะแต่จะมองว่าไอ้ยาวเวลูกไอ้เนี่ยตัวนี้ เองเนี่ยปัตตะเดะไปดูไอ้เจ้าอย่างมิวเบย์ยิ้มใส่ยิ้มใส่ยิ้มใส่อะไรกิสัยมาตะคุบิตะคุบสุดๆสิ่งนั่งเฉยดีพอจะไปได้ดาริวโรยิ้มใส่ไปอ๋อเสียชีไรไม่สวยกูตัวเสียดีว่าเลยไหมสวยนุ่นยิ่งกูมาวันเนี่ยปัตตะเดะเลยไหมจะมาอีกมาเก่าเนี่ยตรีนี่จะได้ดีไอ้ลูกนายตรีเนี่ยพอละจะไปได้ไอ้ลูกมิวเบย์เนี่ยกูยังเชียร์เลยเขียร์เลยสวยกูตาเจนี่ชีเลยสวยกูเสียบินดีก้าวดีว่าจะมาอีกยิ้มใส่ไปสีพม่าเต้าบ้า
ตัวเนี่ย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 เนี
Mimi ini deh, aku mah pun ada lagang, ni ada lagang, ni ada lagang, mana? Aku balik deh, ini lah, ini lah. Eh, ini lah deh, cakap yang ni deh, Mimi siu, cakap yang kau ni deh, yang si si Mei lu tu ya balik. Kena pada deh, kau lalui tu ya deh. Aro tidur kan sen jenis tu soi. Di dalam aku apa yang kami lo tidur kan sen mesui. Di depan mati kan ahli kau ni bawa pergi balik. Dalam apa ni pada biro, dalam apa aku ini, tapi memang kuat tak ada lima. Kau ahli pilih, tapi niat aku mula ni dia jari dia jamu lo tak ada lima dua cerita deh. Aro dia dok yusai biari. Aro kau niat aku tebu soi. Pada itu adik aku biro tu bila, dan soi no. Kau sedih mata ku, terus teru dia akan ni biro teru ku aku. Jauh lagi deh soi nama aku, kau sekar jangan macam si bini. Pada itu lo cari terkait jamu lo, yang jadi ni biro pahinai soal sungguh dengan dia mampari. Alun apa tapi biro bukan siapa itu yang le soi. Mimi itu, kau lo lagi deh lo beli di dalam. Teru ku seru cie, tapi biasa. Siapa siapa ni pesan? Dini suvi tak mahu tapi kami, tapi dini melayu. Nausuk dua hari, nausuk dua hari, berkah wuih suk dua hari dua jam. Kau di bawah yang hari ini saya keliri. Akak kau pih dua hari, anak ini cuma depan ini. Kalau pih je ni hari ya, pih kau no ya mi. Nauja bi ma pih kau ya dua jam, kau dua si nausya pih si apa no? Kacau. Seni dah demi dua bu, siapa dua benda? Tapi sah dua bu, kau ni kau si bu, jadi hari pih je mari. Anak ini, bang kau nama you apa no? Uku makai onyo. Kau ni nama bang ubi apa no? Onyo ye. แกงก๋วยโซซินยายาโซโลลียายาปีหยวนลายนับว่าจะรอปีเมียมอยู่เย่แต่พี่เย่นับว่าเนื้อสีเย่ไอคนนั้นเป็นลิวอุปมาจะเป็นสีเบียยาแต่ยังสีเบียยาแต่แค่สีเบียยาอะไรกงลงสู้วิโดมาคนนั้นเป็นลิวมีมวยนั่นเจ้ามาลูกนั้นปูโซไลเมสุยแต่พัดจ่าจ้วยกูแกงด้วยเลยกิสารีเนี่ยด้วยเลยกิสารีแต่กูจะกับโยสูมุมมา เนี่ยน้องนี้เนี่ยสเปกิสารีอารมณ์เสียงพี่เอาเมียตัวเมียดูพี่อาภัยเช่นเพราะฉะนั้นมาลีเช้ามาพี่รู้สาวยืนจ่ายได้ที่สาสุเรียลีเช้ามาลูกบ้านเมย์แล้วแต่เนี่ยคนนี้ยานีสาบีรอที่สันนิษฐานพอเนาะที่เต้นอะไรเนี่ยเขาพี่รู้สาวยืนเช้ามาประกันนี้ยึดอาตัดแต่สิ่งนั้นแต่เนี่ยเชิงพี่พี่รู้มาคุณยายตาพี่ไม่สวยด้วยแต่เราเดี๋ยวนี้ยานีพี่รู้อ่ะคุณลูกอยู่ลีพอเนาะ
ลูกเบี้ยเรียดูเลยเช้ามาเลยไปที่เพจดีลูกหลุมอาเรจ่าเรียนนี่ไปดูมาเลยดีไลฟ์เลี้ยวอุ้ยอุ้ยกงแข็งเฉยกงแข็งไปดูจีสุปีจ่าเลยดีคนเดียดตอนนี้เช่นไม่สุดยังลงเลยเช้ามาอีแบบนั้นดีซ่าไปดูเฉลี่ยบ้างแล้วเจ้าเลยเช้ามาไปกันนี่ไปดูอาลีเรียนนี่ไปดูท่ากูพิวนายเนี่ยบ่เนาะลูลีนี่ลงเยอะสิบีนายมันเลยสุดยิ่งเจ๊กลีเนี่ยมีเรื่องไม่เช้ามากูรู้ดีเป็นสิ่งไหนเป็นสิ่งไหนมามีเรื่องไม่เป็นนี่ได
ตัวเนี่ยเราเดี๋ยวพอเนาะที่นวลเยียร์เราเลยไปเสียมาที่ทุกวันพอเนาะไลฟ์ไปเรื่อยๆเพราะเราไลฟ์ไปเรื่อยๆเลยสุดแล้วโอ้เสียมาจีมาหนุ่มเยียร์เราที่เรื่อยๆแล้วลูกเลี้ยงเรื่อยๆเลยไปที่สี่จันทร์นี้นั่นก็จะรอปีป้ามาอย่างนี้เลยที่คนเดียวตอนที่ไม่สุริยาลีแต่ช่วงสุริยันยันเนี่ยพอเนาะอะไรยันยันเนี่ยตัวสุริยเสียมาจับองค์กันเลยเนี่ยที่อันนี้พี่ที่ช้าๆนานๆเดี๋ยวเช่นจะอุจิสิวพอเนาะ เลี้ยงยานี่เอาสุ่ยไอ้เลี้ยงยานี่เอาไปด้วยพี่รู้ไหมใช่ไหมยี่ห้อลิลิวหนุ่มยี่ห้อเจ้าจันนันน่ะสาสมยี่ห้อชีพีเดียวไปดูไฟลิสใช่ไหมใหญ่ปีเดียวจุดอ่ะพัฒนาแล้วก็โน้ตบาร์เลยพอเนาะไอ้ยี่ห้อลิลิวใหญ่ปีเดียวใช่ไหมไปดูไฟลิสเนี่ยไปบ้านตัวละก็เมสเซนเจอร์ตัวละก็ยี่ห้อปีเดียวใช่ไหมปูปีบาร์เลยถ้าเลยใช่ไหมประกันนี้ไปดูที่ดีเจ้าจันพันแผงแกงแกงเนี่ยลูกสาวปีเดียวสุราลีเย่ใช่ไหมยี่
ကျွန်တော်တို့ကလည်းဒီနေ့ဒီနေ့လိုင်းပဲပေးရတယ်ဆိုတဲ့အကြောင်းရင်းအကြောင်းရင်းကကဲမြည်သူမဆိုးဘလို့အခက်ခဲတွေပဲကြုံကြုံကျုံလာတဲ့အခက်ခဲတွေကိုကဲမြည်ကန်စစ်စီတယ်ကန်ပွင့်စီတယ်ဘုန်းတော်ကြီးရေရာကြာကြာနာနာနေစနစ်ပေါ့နော်မှန်မှန်ကန်ကန်နဲ့အဘတော်တော်မိသင်္ခါရှိစဉ်ကနေကမော်ဘီဘယံတင်းချမ်းမှာရှိခဲ့တော့ငါအတိုင်းပဲဤတီမယွီနဝင်းရေရာတွေကိုချိန်ပါတယ်ပြီးသွားပြီဆ
le, manomia tamai jure, manomia le pi tai de, arani le siamaru wati chasani de chane lo bi de, pi lo ta abi, siamaru di lo jure di mabo no, siai mi de kaye, di pi nya ye di wu, siamaru wa kulo mi oti di chachane, ta tui me de, dai na bi lo ma, di nya ta na le siamaru wa na se na ima, na se li ye ni so yin sa bai. เออปัญญาทานะปี้เนี่ยดีเต็นนั้นอคแม่เต็นนั้นนี่เลยเว้ยเสี่ยมารัวชื่อบาดิดีกินตะฉินเนี่ยตุยสวยดีเต็นนั้นนี่อูดีกินตะนายยานี่พี่တော့มาญณีลีนายลีนายกวยปอเนาะเต็นเนี่ยนอกจากตัวนี้ลีนายกวยทีปอเนาะไอ้หลุมမျိုးนี้เสี่ยมารัวเต็นจ้าไปบาดิเออดียังกุมาชื่อดิเออปี้ตะเตียรอลายอกเตฉินเนี่ยสวยเลยเว้ยล้วยกูบาดิเนี่ยเนี่ยปี้ตะติจ้ารอแค่ๆชื่อเลยปอเนาะดีอูลาไหนมาตาเลยยิง ဒီမှာလဲရန်ကုန်မှာလဲပဲကိုကလူခံရှိမှဒီပညာရက်ကလေးကိုတင်ချောင်းလို့တွေ့တာပေါ့နော်ဒါကြောင့်နေရပြည့်တဲ့တွေဆိုဆရာမအရန်အားနာလို့မပြောပါဘူးအဲ့တော့ရန်ကုန်ကဒီဧည့်သည်တော်တွေကကြတော့ဆရာမရဲ့နေအိမ်လေးမှာလာပြီးတော့မှပညာဒါနတဏှာရန်နေပြီးတော့ဒီနိုင်ဒီပညာဒါနပြီးရင်အခမဲ့တင်တန်းလေးကိုလာရောက်ပြီးတော့တတ်နိုင်ပါလေဆိုပဲအကြောင်းလေးဆရာမဒီနေရာလေးကနေပြောကြပါတယ် ဟုတ်ဆရာမလေးဒီမဟောပြောခင်လေးမှာတစ္ဆာဆိုခွင့်ပြုပါအဲ့တော့တစ္ဆာလေးဆိုလိုက်တဲ့အခါမှာဆရာမဟောပြောလိုက်တဲ့ဟောစရံတွေဟာခုနှစ်ရဲ့သာသမီမိတ်ဆွေတွေတယောက်ချင်းစီကံအတွက်တယောက်စီတဲ့အပြင်ရေရာပြုလို့ဆောင်ရွက်တဲ့အခါမှာလေအញ្ញံခိုက်တွေပြည့်ပြည့်ပြီးတော့ကောင်းကျိုးကိုရာဆန္ဒတွေကတကယ်ကိုပြည့်စုံစေပါတယ်ဒါကြောင့်လေဆရာမတစ္ဆာဆိုမှာပဲဖြစ်ပါတယ်ရှင်ညစွာဘ
ဒီနေ့ကျွန်တော်တို့ရဲ့ဒီနေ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 ့ရဲ့ဒ
Jisu temari, dom chisu ya kau pasi, siapa mau chipi lu, yang jisu temari sih. Siapa mesu ya kau pasi, mingla masih. Aku siapa di depan ma, sengaja ni ani biro, nasi daya ni etipono, terus nih hosran nih gua kopi ma berkepari.